Surviving 100 Days in Minecraft Skyblock ကျွန်တော်ရဲ့ channel မှာဒီ new video ကြီးနှစ်ပေါက်တောင်လုပ်ခဲ့ရင်ပဲဒီ video တွေကိုကျွန်တော်အနေနဲ့စိတ်တိုင်းမကြအောင်လို့ကျွန်တော်အနေနဲ့ video အသေးသေးထပ်လုပ်ဖို့စဉ်းစားတာပါလေ။အဲ့ video ကတော့ကျွန်တော်အရင်ဆုံးက video နှစ်ပေါက်တည်းအများကြီးမှအများကြီးပိုကောင်းမယ်လို့အားမခံပါရယ်။ကျွန်တော်အဲ့ video နှစ်ပေါက်ကိုတော့တော်တော်များကြည့်ပြီးသားဖြစ်မှာမလို့ကျွန်တော် Skyblock အကြောင်းတော့အသေးစိတ်မရှင်းပြတော့ပါဘူး။ကျွန်တော်မှာ goal နှစ်ခုရှိပါတယ်။ပထမ goal ကတော့ full emerald beacon, full iron beacon,ကိုကိုဘီကွန်အဲ့ဘီကွန်တော့လို့ဖြစ်ပြီးတော့နောက်တစ်ခုကတော့ကျွန်တော်တို့ရဲ့အရန်ကိုမလှပါတဲ့ island ဆောက်ဖို့ဖြစ်ပါတယ်ဒီ goal တွေကိုကျွန်တော် 100 day တွင်လုပ်နိုင်ပါမလားဆိုတော့ကျွန်တော်ရဲ့ video လေးကိုအဆုံးထိကြည့်လိုက်ပါဒီ video လောက်ကတာအားနိုင်ပေါင်း30ကျော်ကြာတဲ့အတွက်ကျွန်တော် channel လေးကို like and subscribe လုပ်ပြီးသားကိုတောင်းဆိုချင်ပါတယ်ဘယ်လိုချင်လဲရပါတယ်ဗောနော်ဘာမှမဖြစ်ပါဘူး subscribe လုပ်တာ free ပါပြီးမှစိတ်ကြောင်းပါပြန်ချိန်ရပါဆိုတော့ this is the story of how I survived 100 day in my cross kind blockLet's begin. အဟဟကျွန်တော်ဝေါ်ရရောက်လိုက်။အပိုင်းကအချိန်မပေါ်နေမသိဘူးဗျ။ဘယ်လိုဖြစ်ပါကျွန်တော်ဟို hardcore တွေးရတော့ချိန်မရဘူးနော်။ချိန်ရင်တော့ကျွန်တော်အစအနေပြန်ရွာလို့ဗျ။အစဆိုတော့ဒီမျိုးကိုပြောတာကဘေးနာအချိန်မနေပဲ brother တို့နေကြီးလိုက်ပါနော်။ဒါကဟိုအစပြန်လုံးအဲ့လိုဖြစ်သွားလို့ဗျ။ဘယ်လိုဖြစ်အဲ့ကြောင့်ကျွန်တော် hardcore နဲ့ဆော့မရဘူးနော်။ကျွန်တော်မတီအောင်တော့ကြိုးစားပါပါမယ်။ကဲကျွန်တော်ဒီမှာစကားပြောရရင်များနေဆိုတော့ကျွန်တော်တစ်ဆခေါ်လိုက်အောင်။ဟိုဟာကျွန်တော်No, just don't show your eye, fit in. There we go. Close the job, but not don't change. I like my bed. Close the job, crafting develop your pick a little. Go some change your deal, let Johnny look at my. I be your Johnny, go for songs, I do worry. I be your Johnny, be now again, your crafting develop your bureau. You know, go for songs, I die, so now I got her worry. I change your general crafting develop, maybe your general.right click ကိုဇာတ်ဖြည့်ရလိမ့်ရပြီပေါ့နော်ကျွန်တော်တို့ကဆောင်းပြီးတော့မိုင်းနေကြမှာလို့တော့ဗျ very good တော့ cover zone တွေအများကြီးကျွန်တော်တူးလိုက်အောင်ကျွန်တော် cover zone တူးပြီးတော့ကျွန်တော်ရဲ့ဂျွန်းလေးကိုစားပြီး expand ခဲ့ပါတယ်ခုတော့ကျွန်တော်ဂျွန်းလေးနေရာလေးရရင်မလို့ကျွန်တော်တစ်ပြန်ဖျော့တာဒီမှာကြီးကျွန်တော်အဲ့ရောင်ကျွန်တော်မဖျော့တာပဲတူလားဒါပေမဲ့ကျွန်တော်အနေနဲ့ပါ sapling နှစ်ခုတော့ရခဲ့ပါတယ်အဲ့တော့တော်တော်လေးမှပြန်လုပ်ပြောင်းအောင်နော်ဟုတ်ပြီဒီ sky block map က 1.90 map ဖြစ်ပင်ပဲပေါ့နော်ကျွန်တော်က1.80 မှာလာဆောင်လို့ကျွန်တော်အဲ့ဒီရှေ့က island mangrove island ဖြစ်ရမှာဒါပေမဲ့ကျွန်တော် 1.90 ဘူးတိုက်ကကျွန်တော် 1.80 မှာမပိုက်တော့ 1 mangrove ဆိုတာမရှိဘူးပေါ့နော် oops ကျွန်တော်ဒီမှာ cobblestone stack တူးလိုက်တော့ cobble collector အဲ့ကျွန်တော် achievement ပေါ်လာအဲ့မဲ့တုံးစားလို့မရတော့ပါဘူးဒီနေ့မှာတော့တညလုံးတော့ကျွန်တော်လည်းတက်ခုတ်လိုက်ကျွန်တော်တူးလိုက်နေပဲကုန်ဆုံးခဲ့ပါတယ်ဒီနေ့မှာတူးမှာတော့ကျွန်တော်အနေနဲ့ socket အကြီးစားစားဖို့လည်းအကြံစီရပါမယ်အဲ့ဒါနဲ့ကျွန်တော်လည်းဆောက်ကြတဲ့ online တွေကိုစပြီးတော့ဆောက်ပါတယ်အခုဆိုတော့အဖတ်တွေအားလုံးပြီးသွားပြီတဖက်ချင်းစီတိုင်းကိုကျွန်တော်နေ15 block စီသွားထားပြီးတော့ကျွန်တော်ဘေးဘက်နားတွေအားလုံးနဲ့အလဲတွေအားလုံးလည်းကျွန်တော်နေတေးချာတိကျအောင်သတ်မှတ်ထားပါတယ်ကျွန်တော်အထဲကဖြည့်မှာတော့ကျွန်တော်ဘူးနဲ့ဖြည့်မှာဖြည့် online ကတော့ကျွန်တော်နေ cobblestone နဲ့ဆောက်မှာဖြစ်ပါတယ်ဟုတ်ဆိုတော့ cobblestone ထက်ဘူးက cobblestone နဲ့ကျွန်တော်မှာပို့ပေါ်တယ်လေအဲကျွန်တော်ကျွန်ရဲ့ online တွေကိုကျွန်တော်နေစပြီးတော့ဆောက်လိုက်အောင် is now done ကျွန်တော်ဆောင်းပိုင်းနဲ့တော့မသိပြီးမတူဘူးဗျာဒါပေမဲ့အဆင်ပြေပါတယ်ကျွန်တော်တခြားဘက်လေးနည်းပါ mess သွားတာလေးရှိဒီဘက်ဆိုကြည့်ကျွန်တော်ဥပပင်းနာနှစ်နေရာဖိရမှာတော့ကျွန်တော်ဒီနာတနေရာပဲရှိရပါကျွန်တော်အဲ့ဘက်ကို14 block လောက်သွားမိလို့မသိဘူးဗျာအဲ့ကျွန်တော်မပြင်းချင်တော့လို့ဒီတိုင်းထားလိုက်တာပေါ့ဘယ်လိုဖြစ်ပါကျွန်တော်အခုဆိုတော့ဘူးလေးနဲ့စပြီးတော့ဖိလိုက်အောင်ကျွန်တော်ရဲ့နေရာလေးဆိုတော့ time lapse လေးနဲ့ပဲကျောင်းဆောင်နေအောင်တခါတော့တော့သိသွားပါတယ်။ Anyway အခုဆိုတော့ကျွန်တော်ရဲ့နေရာရဲ့တော်တော်ကြီးရင်ပြောထင်တာပဲကျွန်တော်ဒီမှာ၄ဘက်ခွဲထားရပေါ့နော်တစ်ဖက်ချင်းစီကောင်ကျွန်တော်အနေနဲ့ more fan အခြား iron fan တို့အခြားဘာညာကိကွာတွေအကုန်လျှောက်ပြီးတော့ထည့်မှာပေါ့နော်ကျွန်တော် village ရဲ့အတွက်ကတော့ကျွန်တော်တီးတန့်နေရာဆောင်ပါမယ်ဘာလို့လဲဆိုတော့ဒီနေရာတွေကတိတ်ပြီးမလုံလောက်ဘူးလေဘယ်လိုဖြစ်ပါကျွန်တော်တို့အခုဆိုရင်တော့နေရာကြီးကျယ်ရပါပြီ။ဒီနံပါတ် 5 မှာတော့ကျွန်တော် island အောက်ကပေါ့နော်ကန့်နေမြေကြီးရေကုန်ရောင်းယူမယ်ဆိုပြီးကျွန်တော်နေဆုံးဖြတ်လိုက်ပါတယ်။အဲ့ပြီးတော့ကျွန်တော်နေ tree fan island မှာကျွန်တော် tree fan island ဆောက်ဖို့ဆိုပြီးစိတ်ကူးလိုက်တော့အဲ့ဒါကျွန်တော် tree fan island ဆောက်ခဲ့ပါတယ်။ခုဆိုတော့ကျွန်တော်အပေါက်ဒီအကုန်လုံးဖောက်ပြီးသွားတယ်ပေါ့နော်။ကျွန်တော်မြေကြီးလိုက်ပြီပဲကျွန်တော်ဗျာ။
အဲ့တော့ကျွန်တော်ဒီနားလေးမှာ sapling လိုက်စားရမယ်ဆိုရင်တော့အားဖြင့်ကျွန်တော်ရဲ့ tree fan island ရပြီးမြောက်သွားရဖြစ်ပါတယ်ခုဆိုရင်တော့ bedding တွေလို့ဖို့အတွက်နေရာအများကြီးရမလို့ကျွန်တော်နေ morph fan ကြီးဆောက်ချင်တယ်ဗျဒီ morph fan ကျွန်တော် alligator အရန်ထုတ်ပို့ပြီးမှာဖြစ်ပါတယ်ကျွန်တော်နေတဲ့တနီကုန် cobblestone တွေထိုင်တူးခဲ့ရင်ပဲ cobblestone 3 stack ပဲရခဲ့ရမလို့ကျွန်တော် morph fan ဆောက်ဖို့အတွက်ဆိုရင် cobblestone တွေဒီတဲ့အများကြီးမှအများကြီးပို့လို့မှာဖြစ်တဲ့အတွက်ကျွန်တော်ဘူးနယ်ပဲ morph fan ဆောက်ဖို့ဆုံးဖြတ်လိုက်ပါအဲ့တော့ကျွန်တော်ဒီနေ့မှာ60ကို morph fan ဆောက်ဖို့အတွက်ဆိုပြီးတော့ material လိုက်ခေါ်လာနေခဲ့ပါတယ်ဆိုတော့ကျွန်တော်နေ material ခေါ်လာပြီးမှအားလုံးနဲ့ပြန်တွေ့ရအောင်နော်ပြီးတော့ကျွန်တော်နေ infinite water source လောက်လိုက်ပါတယ်ကျွန်တော်ဘုံမီကိုဘယ်လိုရလဲဆိုတော့သိရင်နော်ကျွန်တော်ဒီဘုံမီကို combo star နေပြီးတော့လောက်ပြီးရခဲ့ရပါအဲကြောင့်ကျွန်တော်မမေ့ကြပါနဲ့နော်ဘယ်နာရလဲဆိုတော့ကျွန်တော်အခုဆိုရင်တော့ infinite water source ရပါပြီ။နှင်းရမြောင်းနေရပါပြီ။ကျွန်တော်အခုဆိုရင်တော့ morph fan ဆောက်ဖို့အတွက် material အားလုံးရပြီလို့ကျွန်တော်ထင်တာရ။ဘယ်လိုဖြစ်အဲ့ဒါကြောင့်ကျွန်တော်စမ်းပြီးဆောက်လိုက်အောင်။ဆိုတော့ let's go let's go ဒီနေ့မှာထမ်းပါကြောတယ်နော်ဆုံးတော့ morph fan ဆောက်တာပြီးစီးခဲ့ပါဒီ morph fan ရအရန်အောင်မမြင်အရန်အောင်မမိုက်ရဗျအဲကျွန်တော်ဟိုဒါတော်တော်မှတန်တယ်လို့ပြောရမယ်ဆောက်တာ3ရက်လောက်တော့ကြာသွားတယ်ကျွန်တော်ဆောက်ဖို့ကလည်း material လည်းမလောက်လို့ကျွန်တော်အောက်ကိုခဏခဏပြန်ဆင်းပြီးသွားရတယ်ဆိုမှချိုးပါအောင်ဗျကျွန်တော်ခဏခဏတော့ကြာတယ်ကျွန်တော်အ morph fan ရတဲ့ဘုံဝင်နေဒီ wheat တွေကိုကျွန်တော်အမြန် grow ပြီးတော့ပေါင်မုတ်တွေအများကြီးလုံနိုင်ရင်ပဲဖြစ်ပါတယ်တတိယမြောင်းနေ့မှာကျွန်တော် morph fan မှာ stroke ဖို့အတွက်ကျွန်တော် chest တွေအများကြီးလုပ်ပြီးတော့ chest တွေတွားထားလိုက်အဲ့ချက်တွေကိုလည်းကျွန်တော်နေတေချာတတရဲ့နေရာခွဲထားခဲ့ပါတယ်ကျွန်တော်မှအခုဆိုရင်တော့ gas တွေကို defend နိုင်မှုအတွက် arrow တွေအများကြီးရှိပြီဆိုတော့ nether portal ကိုဆောက်လုပ်ခဲ့ပါတယ်ကျွန်တော်ဒီတန်း oxygen တစ်ခုမှ miss တော့လို့မရဘူးเนาะကျွန်တော်မှနေရာမှချမိတော့ gain ဟိုပါပဲဗျ gain ဟိုကိုဆိုတော့ကျွန်တော် portal ဆောက်ပြီးွားရေဗျဘလိုမျိုးမီးချစ်လဲကျွန်တော်မှမီးချစ်တော့မရှိဘူးဗောနော်အဲ့ဒါကြောင့်ကျွန်တော်လာဘောက်ကိုတုံးပြီးတော့ portal ဖွင့်ရမယ်โอเคဆိုတော့ကျွန်တော်တို့ဒီမှာ portal မီးတောက်စီမှာဟာလောက်ပြီးတော့ကျွန်တော်ဒီနေ့အစ်ချာစောင့်ကြည့်နေရတာဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့အကျုံရင်မီးကူးသွားနိုင်တယ်ဆိုတော့ဟုတ်လားကျွန်တော်မီးတောက်လာပြီခါ yes finally โอเคကျွန်တော်ဒီမှာပြီးသွားပြီဆိုတော့ကျွန်တော်ဒီမှာလာပါအမြင်ပြခက်လိုက်ဟိုးတော်သေးကျွန်တော်မီးမလောင်ပါကျွန်တော် morph fan ကတင်းနဲ့ဆောက်ထားတာကြောင့်ကျွန်တော်လုံးဝမီးလောင်ခံလို့မရဘူးဗောနော်အဲကျွန်တော်ပြတိထားရပြီခါဟုတ်ပြီကျွန်တော်နေသားလေးဝင်ခဲ့ပါကျွန်တော်နေသားလေးဝင်တာကတော့ goal တစ်ခုပဲဗောနော်ကျွန်တော်မှအခုလောဆယ်ကcobblestone full stack မျိုးရှိရဆိုတော့ကျွန်တော် go fan ဆောက်ဖို့အတွက်တေချာပေါက်ကုန်လောက်တယ်ဗျအဲ့တော့ကျွန်တော်ရဲ့ go fan လေးကိုဆောက်လိုက်အောင်ဒါ alligator go fan ဆိုတော့ဘလောက်မှမကုန်ဘူး slab 2 stack ပဲကုန်လို့ဆို let's go let's gookay guys ဆိုတော့ကျွန်တော်ဒီမှာ go fan ပြီးသွားပြီဗျာဒီမှာ go fan ကိုစမ်းသုံးရင်တော့ကျွန်တော်ဒီမှာဖိုးလေးယူမယ်ပြီးရင်ဒီမှာ zombie pigman တစ်ကောင်လမ်းပစ်လိုက်မယ်ဆိုရင်ထိသွားရယ် okay ထိသွားရယ်ဒီကောင်ကြီးကျွန်တော်စီပြေးလာပြီးရင်တော့ကျွန်တော်ထိုင်ပြီးစောင့်နေလိုက်အောင်ပဲဗျာမှန်ကြည့်ဗျာကျွန်တော်ဒီမှာလုံးဝအောင်မှာ share ယူပေါ့နော်ဒီမှာရောက်လာပြီးဆိုခဏဆောက်ခဏဆောက်အဲဒီမှာကျွန်တော်ထိုင်ပြီးခုန်နေရမှာပဲဗျာကျွန်တော်ဒီမှာ efk လိုရရပေါ့နော် zombie pigman เนี่ยကျွန်တော်ဘယ်တော့မှစိတ်ဆူတော့မပြတ်ဘူးလို့ထင်တာဗျာလွဲဖြစ်ပါဆိုတော့ကျွန်တော် default အချိန်နည်းနည်းကြာပြီးတုံးလိုက်အောင်ဆိုတော့ let's go let's go hello guys ဆိုတော့ကျွန်တော် default အချိန်တော်တော်ကြာပြီးတုံးလိုက်တယ်ဗောနော်ကျွန်တော်ပြောရမယ်ဆို in game လေးကိုမှ2ရက်နီးပါးလောက်ထိတုံးလိုက်တယ်ဗျာမကျွန်တော် stone sword နဲ့မို့ default ရဲ့အမြင့်ဆုံးအချိန်တော့မရောက်ဘူးဗောနော်ဒါပေမဲ့ default တော်တော်လေးကိုမှကောင်းပါကျွန်တော် goal တွေအများကြီးပေးရတာဗျာကျွန်တော်တို့ goal တစ်စက်ကလေးကြော်တာဗောနော် default ဒီကနေပြီးတော့ day 70 ထိ footage တွေကပြတ်သွားပါတယ်ဘာလဲဆိုတော့ကျွန်တော်လည်းမသိပါဘူးအမှားပြီးဖြတ်လိုက်မိပါပါဘလို့ဖြစ်ခလောဆယ်လုံနေတာကျွန်တော်ခလောဆယ်က Nether Fortress ရော Bridge သွားနေပါပါကျွန်တော် Go Fan မှာအချင်းတော်ကြာ EFK ထားပါသေးတယ် Let's go ကျွန်တော် Nether Fortress မြင်နေရပြီကျွန်တော်အဲ့ Nether Fortress ကနေပြီးတော့ Chosen Nether War ပြီးတော့ Blaze Sword တွေအချို့ယူခဲ့ပါသေးတယ်အဲ့မှာကျွန်တော်၃က၄ကလောက်ပေးသွားရပါတော့ God dang it ကျွန်တော်တို့ Blaze Sword မရလိုက်ဘူးဗျကျွန်တော်မနေ့ပြန်သွားယူရမယ်ဒီနေ့နေရပါပြီကျွန်တော်ရဖို့ကြံနေရ Blaze Sword တွေသွားပြီးယူလိုက်အောင်ဟုတ်သား brother တို့အားလုံးကျွန်တော်ပြောမှုပေါ့နော်ကျွန်တော်ဘာလို့ဒီတော့ဒီအားလုံးမြေမြန်ဆန်လုပ်နေလဲဆိုတော့ဘာလို့ go fan ဆောက်လဲဘာလို့ nether forest တွားလဲဆိုတော့အဲ့ဒါတွေအကြောင်းရင်းမရှိတွားတာမဟုတ်ပါဘူးကျွန်တော် go fan ကတော့ golden upgrade အတွက်ဖြစ်ပါတယ်ကျွန်တော် ruin portal အပျက်စီက
โกบล็อกในตอนว่าอายุปิกันในไม้มายาวผิดแต่ตัวเจ้ารู้มาอายุไม่ชิวเลยเอออายุปิกันในไม้ลงยาวเอาแล้ววิ่งเจ้ารู้ไอเนี่ยเราพอจะตัวละบลิสโรยจังวะบลิสโรยยามาจังว่าบรินเซนลูกอยู่วิกเนสโพชินพอในวันพี่บาร์จังว่ากูได้เป็นในวิกเนสโพชินในป่านี้สมิบลิจาวคิววิวบลิจายานในวันนี้จังมีนลงมาอย่างเงี้ยไอ้เช่นอย่างจังว่าฮันดอร์ดีทุกคนว่ากูพี่เด้ฟูทรีปีกงกูไอออนแอมเร่ไอ้ปีกงตัวจังว่านี่ไอ้พี่สาวมาพี่บาร์ไอ้จังจังว่าลงว่าเช่นพี่ลงมาวะเนาะนั่นเสียงมีนี่มาจังว่าลูอันนี่ปลิสรนช่องยาเกนั่นช่องไม่รู้หมดต้องช่องยาเกวะเนาะจังหวะขณะขณะเราตีว่าเลยเปล่าบอกเลยสูบแต่สเกย์แต่เนี่ยจังหวะจะโดนลีนออฟเชียร์ปลิสก็เราจะเปลี่ยนนามูฟี่ยังจังหวะมันเปลี่ยนเงินนี่วะเนาะจังหวะดีกูฟันลิวต้องเลยอ่ะสระฮีทวันนี้ดูมาเนาะจังหวะเนี่ยบรูนสตาร์คราฟเกวะเลยจังหวะกูส่วนเนาะวิกเนสโพชิ่งสายพอร์บามันเอาวิจารมาจอดทรีอะไรเนี่ยကျွန်တော်ဒီမှာ glass ဒီလို glass ပေါ်တရားတော့ကျွန်တော်မှာရှိပါတယ်ဘာလဲဆိုတော့ကျွန်တော် wish တွေကိုတက်တာ browser တို့အားလုံးသိကြတဲ့အတိုင်း wish တွေကိုတက်ရင်တစ်ခါရရှိရင် glass ပေါ်တရားကြရတယ်ဗောနော်အဲဒါကြောင့်ကျွန်တော်ရတာဗျအဲ့တော့သတိပါမတလာကျွန်တော် glass ပေါ်တရား yeah တော့ကျွန်တော်ဒီတဲ့ကို blaze အနည်း blaze ပေါ်နာအောင်ကျွန်တော်မရသေးခဏ blaze ပေါ်နာလေးကိုဒီထဲထည့်မယ် wait ဟာကျွန်တော် format this spider eye လိုသေးတယ် format this spider eye ရဖို့ဆိုရင်ကျွန်တော် brown မှာရှင်းလိုတယ်ဗောနော်အဲ့တော့ကျွန်တော် brownမရှုံးအိုင်လန့်စီသွားလဲYes မဘရာမရှုံးလေးကျွန်တော်အကုန်ယူသွားလိုက်မယ်ဗျ Finally ကျွန်တော်ဒီမှာ weakness ပို့ရှင်းရတယ် Yes မဘရာတို့အားလုံးကျွန်တော်ချိရတယ်လို့ထင်တော့ဟိုကဘေးနားမှာအချိမှန်ပေါ်တယ်နော်ကျွန်တော်ချိတိုင်းတော့အချိမှန်ပေါ်ပါဘူး Anyway ဆိုတော့ကျွန်တော်တို့ဒီမှာ villager Q လို့ရပါလေတန်ရှင်းရရတော့ကျွန်တော်နေကော်အဆုံးတူရင်းနဲ့ကုံဆုံးလိုက်ပါတယ်Okay so ကျွန်တော်အခုလောဆယ်တော့ villager နေဖို့တနေရာလေးစောင့်မှအချိန်ပဲဆိုတော့အားလုံးပဲ let's go Hey bro look at that ကျွန်တော်ဒီမှာ zombie villager ရရတယ်ဗျ son ကကြောင်တည်သွားတယ်မဟုတ်အဲ့ဒါနဲ့အဲ့ morphan နေမှာရှိတဲ့ zombie villager ကကျွန်တော်64 block အကွာဝေးရှိပါတော့ဒီ small อ่ะဆိုတော့ကျွန်တော် zombie player ဖမ်းပြီးတော့ပြန်တွေ့တော့ yay ဆိုတော့အားလုံးမဲ့ဒီမှာကျွန်တော်တို့ဒီမှာ tier 2ရက်လောက် spam ပြီးရအောင်ပါကျွန်တော်ဒီမှာ zombie player 4កောင်ရခဲ့ပါပြီကျွန်တော်4កောင်ဘာလို့ဖမ်းလိုက်လဲဆိုတော့ကျွန်တော်မှာ go တွေအလုံးလောက်ရှိရယ် weakness potion ရတယ်တခုပဲလိုတာဗျာဒီកောင်လေးအကုန်လုံး queue ဖို့တော့ဘာလို့ခဏပြရမယ်ဆိုတော့ကျွန်တော် queue อ่ะဒီမှာဒီកောင်လေးရဲ့အလဲကိုဘာလို့ကျွန်တော် weakness potion တေချာလေးပြစ်ပေါက်လိုက်အဲဒါဆိုဒီកောင်လေးအကုန်လုံးရပြီဆိုတော့ဒီမှာဒီកောင်လေးအကုန်လုံးဟိုတယောက်တစ်ခု go ရပဲတယောက်တစ်ခုညီလိုက်ပြရပါဘာလို့ဒါဆိုတော့ကျွန်တော်ဘလီယာရပါပြီ Minecraft Skyblock မှာ day 27နဲ့ကျွန်တော်ဒီလောက် progress တွေပြီးနေပြီ Oh my god ကျွန်တော်ဘယ်တော့မှဒီလိုမဖြစ်ဘူးယကျွန်တော်ဒါ speed run နေသလိုအောင်ခံစားရတယ်ဗျ Brat ကျွန်တော်မှာရှိရ string ဟာကျွန်တော်အေးရ6ခုလောက်ရတယ်ဗျဒီတန်ကြီးမှာကျွန်တော်နေ sugar fan အသေးလေးလုပ်ခဲ့ပါဘာလို့လဲဆိုတော့ကျွန်တော်နောက်ပိုင်း lighter ရရချင်းရရင်ရှုဗာလဲ fire rocket တွေလုပ်ဖို့တော့ပေါ့နော်ကျွန်တော်ထင်တော့ဒီမှာ QBY နဲ့တူတယ်ဒီမှာ the curious ဆိုတော့bro ayo ကျွန်တော်ဒီထားမှာနေရမယ်မနေရတဲ့ဒီမှာ zombie ရဗလီယာတွေချလိုက်မယ် okay bro what ကျွန်တော်ရသွားပြီဗလီယာ၄កောင် sky block မှာ day 28ဒါ day 28ပဲရှိသေးတယ်เนาะ background music ကနည်းနည်းကြံနေတော့ brother နဲ့အတန်နည်းနည်းလျှော့ပြီးကြည့်ဖို့တောင်းဆိုပြင်ပါတယ်ဟုတ်ပြီတော့ကျွန်တော်နေဗလီယာဟိုပါဗလဲကျွန်တော်ဗလီယာနေဖို့အတွက် string တွေအများကြီးထက်လို့ရတဲ့ကျောင်းနေလေပေကလင်းနဲ့သွားပြီးထိတ်ပါလေအဲ့ရနေပြီးအိုင်ယွန်နကန်နဲ့ချာအသုံးဝင်တဲ့ graven နဲ့ရှာဘန်ညာခိကတွေလည်းရခဲ့ပါသေးတယ်ဗောနော်တော်တော်လေးမှာအသုံးဝင်နေလို့ပြောရမယ်ညဒီပေကလင်း trade တွေကပြီးတော့ကျောင်းနောက်ရ3ရက်လောက်ကတော့ villager နဲ့ trader နဲ့ကုံဆုံးခဲ့ပါလေဒါက blown မစိတ်ဝင်စားစရာမကောင်းဆိုတော့ကျွန်တော်အကုန်လုံးကြောလိုက်ပါမယ်เนาะကျောင်း rotten flash ကြီးရောင်းလာဗျ bro ကြီးအောင်ကျွန်တော်တို့ဒီမှာ what diamond armor တွေ armor တစ်ဒုံးနဲ့ရောင်းနေတာ bro what ဒီကောင်နဲ့စောင်းတန်နေဗျာဒီကောင်လည်းအမရတဒုံးနဲ့ပဲရောင်းတာနော် brother တို့လည်းဒီကောင်တွေကို queue ပြီးတော့ဒီကောင်တွေဝယ်သေးနောက်ပြီးကျွန်တော်ကအဓိက amra source ကဟို rotten flash နဲ့ go ပေါ့နော်အဲ့ရနေပြီးရတာဘလို့ဖြစ်ကျွန်တော်ကဒါပထမဆုံးတော့ diamond armor bro ဟိုကျွန်တော်ဝယ်သေးကိုကုန်ပြီးမှဝယ်ဆိုတော့ကျွန်တော် diamond armor တွေအကုန်ဝယ်ပြီးမှအားလုံးနဲ့ပြန်တွေ့အောင်ဆိုတော့ let's go guys look at that ကျွန်တော် day 33
Day 33 day ne Minecraft Skyblock ma full server diamond armor bro down mien mu ya mien mu la bro ma day 33 ne no ma no progress ye share ma pi ni ya oh my god cho down lo ma ne ye lo mien de ya cho beacon ni lou ga ma to to ja afk ya ma ya အဲ့တော့ကျွန်တော်ဒီမှာအိုင်းဟိုးလန်ညောတော်များတက်ခဲ့ပါသေးတယ်ပေါ့နော်အဲ့တော့ကျွန်တော်ဗီဒီယိုရအောင်ထည့်တော့ဗျအဲ့ပြောကျွန်တော်ဒီ Golden Apex ကြီးအများကြီး craft လိုက်ပါဘာလို့အများကြီး craft လဲဆိုတော့သိရင်နော် brother တို့ခဏနေပြောပြအောင်နော် guys look at that ကျွန်တော်ဒီမှာ Amber ရလာပြီပေါ့နော်ကျွန်တော်ဒီ Amber နဲ့ brother တို့အလုံးတွေ့လိုက်မယ်ပေါ့အာဒီ Amber ကြီးဘာလို့မလို့အတုံးဝင်နိုင်လို့အဲ့ဒီမှာဒီမှာကြည့်မချလိုက်မယ်ပြင်ဒီမှာဒီထဲမှာပေါ့နော်ဒီမှာ power 2 boost ရှိမယ်ပြီး unbreaking 3မအဖနေဒီနဲ့ပါဝါ3ဘိုးရှိမှာပေါ့နော်။နောက်ပြီးဒီဘိုးတွေအရင်အောင်မိုက်တဲ့ဘိုးတွေပြီးတော့ဒီမှာ flame ဘိုးတွေရှိရဲပေါ့နော်။နောက်ပြီးဒီမှာ enchantment တွေပုံမှန်ပါပဲ။ anyway ဆိုတော့ဒီမှာကျွန်တော်တို့ဒီမှာ power 2ဘိုးတစ်ဘိုးရှိမယ်။နောက်ပြီးဒီရဲမှာလည်း power 2နောက်တစ်ဘိုးရှိရဲဆိုတော့ power 4ဖြစ်သွားနောက်ပြီးတော့ဒီမှာဒီဘိုးတွေအားလုံးကို combine လိုက်ပေါ့နော်။ oh look at that ကျွန်တော်ဒီဘိုးတွေလုံးဝပို့ပြီးရမှာ power 4 infinity unbreaking 3 flameလုံးဝမှာ OP ပြကျွန်တော် max stock ဖြစ်တော့မယ်ပုံပေါ်နော်ဒီမှာကျွန်တော်တို့ဒီမှာအခုဆိုတော့ကျွန်တော် full durability ရပါပြီပေါ့ခဏခဏ level 31 တော်ပါပြီတော်ပါပြီဒီမျိုးပဲလုပ်တော့ okay level 9ကျွန်တော်ဒီ level ရဲ့ anaron အစားအိမ်တိုင်းပြန်ရမှာပြုံးဒီ boost နဲ့ဆိုရင်ကျွန်တော် anaron တက်လို့ရပြီဆိုတော့ကျွန်တော်အန်စီကိုတွားလိုက်အောင် anaron ကိုတော့မတက်ခင် water skater နဲ့ blaze ကျွန်တော်နောက်လာရှုပ်နေလို့ကျွန်တော် icon ကိုရှင်းပလိုက်တယ်ဗျဟုတ်ပြီနော်ကျွန်တော် port ကိုကျွန်တော်အနေနဲ့ပိတ်ထားတဲ့ gate box တွေကိုခွင့်လိုက်တယ်ကျွန်တော် PC ပြန်စစ်တယ်ကျွန်တော် Anaron ကိုတောက်ဖို့အတွက်လုံတော့တဲ့ PC ရပြီလားဆိုတော့ PC အကုန်လုံးစုံပြီဆိုတော့လည်းကျွန်တော်နေတယ်အသင်ပြန်နေပြီတော့တအံ့ကို Anaron ကိုရှိတဲ့ dimension နဲ့ဝင်ခဲ့ပါတော့ဆိုတော့ဒါလေးကတော့ကျွန်တော်နဲ့ Anaron ကို fighter clip လို့လေးပေါ့နော်ဆိုတော့ enjoy ကျွန်တော်ဒီမှာတခါတော့တေးွားတယ်ဆိုပေမဲ့နောက်ဆုံးတော့အန်ဒါဂရောင်းကြီးကိုကျွန်တော်အရင်လုံးဝတတ်နိုင်ခဲ့ပြီ Oh my god ကျွန်တော်အရင်တော့ကျွန်တော်ရဲ့ဘော့ရော့ကောပေါ့နော်ကျွန်တော်ဘော့ကောကျွန်တော်ရဲ့အမြန်ဆုံးတတ်နိုင်တဲ့နှုန်းက54ပေါ့နော် day 54အခုကတော့ကျွန်တော် day 38လား37ပါလားမသိအဲ့လိုနဲ့တတ်နိုင်ခဲ့တာဗျာကျွန်တော်အမိုက်တယ်ပါပြီးတော့ကျွန်တော်အရင် day 43ကို NCD ဟိုပါလဲ and dimension ပေါ့နော်ဒါအဲ့ရဲ့နောက်ထပ် dimension သွားပြီးတော့NCG ကိုဝင်လုခဲ့ပါတယ်ကျွန်တော်အနေနဲ့ Ashit ကို3ခုလုခဲ့ပါတယ် Yo bro ဒီမှာ diamond တွေအများကြီးပဲဗျကျွန်တော်ဒီမှာ Ashit ကို2ခုပဲပြပြီးတော့ဘာလို့3ခုပြောလဲဆိုတော့ကျွန်တော်တို့မှာ Ashit နောက်တစ်ခုလုတဲ့ဟိုတစ်ခုကလည်းပြတ်သွားလို့ပေါ့နော်ဒီမှာအဲကျွန်တော်ဒီမှာ coordinate ရှိရဗျနောက်ဆုံးကျွန်တော်နောက်ဆုံး NCG ကိုအပြည့်အဝမလုလိုက်ရအောင်ဗျဘယ်လိုဖြစ်ပါကျွန်တော်အပြည့်အဝတော့သိပြီးတော့မလုခဲ့ပါဘူးအိုင်ယွန်နေနဲ့ဂိုးတွေပဲယူခဲ့ရပါတော့ကျန်တာတွေက
သိပြီအတော့ဝင်ပါကျွန်တော် NCD ရဲ့ armor တော်များ cross of binding နေပါတယ်ဗျကြည့်အောင်ဗျကျွန်တော်ရားခဲ့လူတွေတော်တော်များများရေပေါ့နော်ဒီမှာ brother တို့ပြောချင်သလိုပြောတော့ဒီမှာ gold တွေနဲ့ iron တွေ brother တို့ကျွန်တော်ချစ်ရပဲပြောဂီးမဆိုင်ဘူး bro what ကျွန်တော် NCD တော့လောက်လူတာရောက်ရမှာကြောင်းသိဘူးဗျနောက်ပိုင်းရာ iron beacon ကိုလိုချင်ကျွန်တော် chunk base လုံးရောဗျာကျွန်တော်ဒီမှာ live ပြောရှာလို့ရအောင် blue အဖြစ်ကျွန်တော်တကယ်လှုပ်ချင်တဲ့အရာဒီရလိုက်ထွားရပါပြီ yeah လိုက်ထွား day 41 oh my god ကျွန်တော် day 40နဲ့ပေါ့နော်ကျွန်တော်အလိုက်ထွားရသွားပြီဒါက minecraft sky ဘလို့နော်ကျွန်တော်တို့ဒီမှာ progress တွေကတော့ကျွန်တော်ကြည့်တော့တိတ်မများဘူးဆိုမဲ့အမှန်တကယ်အများကြီးပဲပေါ့နော်ကျွန်တော်တို့ဒီမှာ share မှာ try ရတယ်မှာ mod file ကိုကျွန်တော် day 7မှာစောက်တယ်မပလေးကြောင်ကျွန်တော် day ကိုဘယ်လောက်မှမသိဘူး brother တို့ဟာ day 26လားမသိအဲ့လောက်မှရတယ်ကိုးဖန်အောင်ကြောင်ကျွန်တော် day က13 20လားမသိအဲ့လောက်မှစောက်တယ်ဗျ20ဆိုတာ12ပြော12ပြောမနောက်ပြောကျွန်တော် island ကြီးလိုက်ပြလို့ရရဆိုရင်ကျွန်တော်နေ island ကြီးကိုလိုက်ပြီးမပြတော့ဘူးပေါ့နော်ကျွန်တော်ဟိုပါလေ island ကြီးကပုံမှန် island ကြီးပါတိတ်ပြောတော့ဟိုမပါဘူးဗျအာထူးခြားနေရတော့ဒီမှာ pillager outpost ကြီးတခုရှိရမနော်ဒါကဘာအတွက်တော့ထားရလဲမသိဘူးဗျကျွန်တော်တို့ဒီထဲမှာတော့လူတရားတော့အဲ့လောက်ထိကောင်းမှာမဟုတ်တော့ကျွန်တော်မဝင်တော့ပါဘူး anyway အခုလောဆယ်ကျွန်တော်မှအလိုက်ထွားရှိပြီဆိုတော့ကျွန်တော်တို့လောကမှာဒီမှာကြည့်တလားအဲ့ pillager ကြီးရှိရနေမှာကျွန်တော် emerald ယူဖို့ဖြစ်ပါတယ် emerald ယူဖို့အကောင်းဆုံးနေရာတော့ string tuber software ဖြစ်ပါတယ်ဆိုတော့ကျွန်တော် string tuber ဆောက်ဖို့အတွက်ပစ္စည်းလေးလိုက်စုလိုက်အောင်ကျွန်တော် string tuber ကျွန်တော်ရဲ့ island ထဲမှာဆောက်ဖို့အတွက်နေရာမဆိုင်တဲ့အတွက်ကျွန်တော်ညာနောက်ထပ် island လေးတိတိလေးတခုထပ်ဆောင်ရအောင်နော်ကျွန်တော်အခုဆိုရင်တော့ဒီ jungle island ဘက်ကိုကြည့်ပြီးစောက်ကြအောင်နော်ဒီ jungle island ဘက်က west world ဆိုတော့ကျွန်တော်တို့ဒီ facebook မှာစောက်ကြအောင်ဘယ်လိုဖြစ်ပါကျွန်တော်ဒီဖန်ကတိတ်ပြီးတော့ခတ်ခဲရမလို့ကျွန်တော်အဲ့လောက်ထိလဲ brother ကိုပြောမနေတော့ဘူးနော်ဆိုတော့ကြော်လိုက်ပါအောင်မယ okay so ကျွန်တော်နည်းနည်းကြာပြီးတော့မှာကျွန်တော်ဒီမှာ string tuber ပြီးသွားခဲ့ပြီအဲဘာလို့အလုံးမလုပ်တာ oh no what ဘာလို့မလုပ်လဲနည်းနည်းကျွန်တော်ထပ်ဆန်းကြည့်အဲအဲ why bro why ဘာလို့အလုံးမလုပ်တာ what wait what okay guys so ကျွန်တော်ဒီမှာ string tuber နေရာပြောင်းပြီးဆောက်လိုက်တယ်ဗောနော်ဒီမှာကျွန်တော် string tuber ကိုဒီဘက်ကကျွန်တော် west ပေါ့နော်ဒီဘက်မှာတကယ် west အဲအခုဆိုရင်ကျွန်တော်စမ်းကြည့်ဖို့အချိန်ရောက်လာပြီဆိုတော့ကျွန်တော်ဒီမှာစမ်းမယ်ဒီမှာ share လေးယူမယ်မရှိရအောင်ပြန်မှာ string တက်ပြီးပါ share ယူပြီးတော့ချက်အနေနဲ့ကျွန်တော်ဒါတော့နေတော့ပေါ့နော်ဒီမှာနောက်တစ်ခေါက်ဆက်စမ်းကြည့်မယ်နော်အဲဒီမှာနေကြ wait what how no bro လုံးမလုံးဆိုတာဖြစ်နေတယ် wait no yes oh my god ကျွန်တော်တော်တော်လေးစိုးရင်ပါဗျ oh my god ကျွန်တော်လောက်တာမှားနေလို့တော်သေးတယ်ကျွန်တော်ဒါဆိုရင် string tuber ရပြီဆိုတော့ infinite armor ပဲဗောနော်ဒီနေရာကအကုန်လုံးကျွန်တော် fisherman villager ပြောမယ်ဆို barrel ကောင်နဲ့တွားပြီးတော့ထွက်လို့ရဗောနော်ဒီ string တွေကိုကျွန်တော်ဒီမှာကျွန်တော်ရဲ့ဒီမှာ luck တန်ရလာတယ်ဗောနော်ကျွန်တော် piglin နဲ့ sea ရဲ့ trader ရဲ့ leather တွေသုံးခဲ့ကျွန်တော် book တွေနဲ့လောက်ပြီးတော့ကျွန်တော် luck တန်လောက်လိုက်ကြကျွန်တော်နေရဲ့ money ရောက်ယူပါဘာလို့လဲဆိုတော့ကျွန်တော်အလိုက်ထားပြုတ်ပြောင်းလိုက်တဝက်တောင်ရောက်နေပြီဒီ quality ဒီမှာကျွန်တော်တို့မန်ဒင်းရနဲ့တုံးဖို့တဲ့ဒီ barrel လေးတွေချလိုက်ဒီကောင်ကြီးအားလုံးကိုကျွန်တော်နေအသုံးပြုလို့ရတယ်ဗောနမာဒီမှာတလား string ထည့်ရပြဒီကောင်ကြီးကတော့တလားအဲ့ပြီးတော့ကျွန်တော်ရဲ့ villager breeder ထဲမှာကျွန်တော်နေအဲ့ရည်ဒီအများကြီးတော့ချပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီမှာ villager breeder ကြီးစောက်မလို့ဗောနအဲ့ဒီအချိန်ကျရင်ကျွန်တော် iron fan drill villager ရပြီးတော့တခြားဘာညာ keyword တဲ့ villager ရတာဗောဗျာအာဟာမန်ဒင်းရပြီနောက်ဆုံးတော့တော်တော်လေးကိုမှကြာသွားတယ်ဗောဒီအောင်လို့လုတ်မန်ဒီရဟုတ်တယ်လုတ်လိုက်ရဘယ်လိုဖြစ်အခုလောဆယ်ကျွန်တော်မန်ဒီစာဝယ်လဲအောင်အဲကျွန်တော်ရဲ့လိုက်ထွားလေးကိုတက်လိုက်မယ်ဆို Oh my god ကျွန်တော်တို့နောက်ဆုံးတော့ပြန်တန်းချင်တော့ပြန်တန်းလို့ရမယ်ညီမညီကျွန်တော်ဒီမှာမဖဲလာအောင်ဒီမှာ XP ကြီးအများကြီးနဲ့ကျွန်တော်လိုက်ထွားလေးကိုအမ်ဒီမှာအပြည့်အောင်ပြန်ဖြိုးပါကြီးဗျ Yes let's go A44 မှာကျွန်တော်အနေနဲ့ Villager Breeder ဆောက်လုပ်ခဲ့ပါတယ်အဲကျွန်တော်တို့ဒီ Villager Breeder ကဘယ်တော့မှခက်တဲ့ဟာလည်းမဟုတ်ဘူး
ကျွန်တော်ကြောလိုက်ပါတော့နော်ကျွန်တော်နောက်ပြီးတော့ glass တွေကိုဘယ်နှရလဲဆိုရင်တော့ကျွန်တော်ရဲ့ commanding villager လေးအဲ့ manning villager ကိုကျွန်တော်တို့လုံးဝ max တောက်တဲ့အထိမြင့်လိုက်တာဒီကောင်ကျွန်တော်တို့ glass တွေရောင်းပါတယ် brother မျိုးရင်လဲကျွန်တော် brother တို့ librarian တွေကိုဟိုဟာမြင့်ကြည့်ပါတော့ကျွန်တော်နောက်ဆုံးလေပဲဒီကျွန်တော်ကဒီကောင် zombie နဲ့ queue ထားတဲ့ကောင်ဆိုတော့ကျွန်တော်မြင်ရတာလုံးဝလွယ်လွယ်ရေးရဗျဘလို့ဖြစ်ကျွန်တော်ဗလီယာပီရီဆောက်ပြီးမှပြတွေ့ရအောင် Okay guys ဆိုတော့ကျွန်တော်ဒီမှာဗလီယာပီရီရတော့ပြီးသွားပြီဗျာကျွန်တော်မနက်ခင်းရောက်တာဒီဗလီယာတွေကိုနိုးလာလိမ့်မယ်အဲ့ချိန်ကျရင်ကျွန်တော်ဆောက်နိုင်အောင်ပဲဗျကျွန်တော်တို့ဒီဗလီယာရွှေ့ရထင်းတော့လည်းမခတ်ပါဘူးကျွန်တော်တို့ဟိုကောင်ကြီးရဲ့အိယာကိုဖျက်ပြီးတော့ဒီမှာဒီကောင်ကြီးကိုလေကားတွယ်ပြလိုက်တာနဲ့အပေါ်မှာအိယာရှိတော့ဒီကောင်ကြီးတန်းတက်လာဘလို့ဖြစ်ပါအခုဆိုရင်တော့ကျွန်တော်ဗလီယာပီရီရပြီဆိုတော့ကျွန်တော်တို့နေရဲ့iron fighter စာပြီးတော့အလုံးလို့ရရပြီတော့ကျွန်တော်ထင်တာဗျာဒီကောင်မျိုးပတ်မုတ်ပြကျွေးဖို့တော့ကျွန်တော်နေရာလေးတစ်ခုတော့လောက်ရမယ်ဒီမှာကျွန်တော် villager တွေကတော့အလုံးလုံးနေပါ brother တို့နောက်ပြီးတော့တည်ကျင်ပါတော့ကျွန်တော် iron fan စာဖို့အတွက် lava ကိုဘယ်ကနေရမယ်အဲ့တော့တည်ရဖို့အတွက်ဆိုရင်တော့ကျွန်တော်တို့အရင်ဆုံးနေသာသွားပါမယ်အခုနေသာထဲမှာကျွန်တော် buzzer iron ကိုလိုက်ကားနေပါဒီမှာတွေ့ပြီဗျာဒီ buzzer iron လေးကချက်ဆဲမှာအဲတလား lava bucket ရဲ့ ice ရရှိရဗျာD46 ကနေပြီးတော့ D47 တီဟာကျွန်တော် iron fan ဆောက်ဖို့အတွက် material light စုနေလို့ရပါတယ် material စုကတော့ကြာသွားပြီဗျ anyway ဆိုတော့ကျွန်တော်တို့ဒီမှာ circle လေးရောကျွန်တော် iron fan လေးရောစောက်တာကိုကျွန်တော်နေတခါတန်းပြီးတော့ပြလိုက်ပါတော့မယ် so let's go let's goโอ้ကျွန်တော်ဒီမှာ iron fan နေအလုံးလုံးနေပြကျွန်တော်ဒီမှာ iron fan ဆောက်တာအတော့မှအတော်ကြာသွားပြီမဲ့ကျွန်တော်နောက်ဆုံးတော့ iron fan ဆောက်တာပြီးသွားခဲ့ပါပြီဒီမှာကျွန်တော်ဒီမှာ difficult ကိုကျွန်တော် normal ကိုထားလိုက်ကျွန်တော်ဒီမှာ diamond sword လေး craft line ကိုကျွန်တော်ဒီမှာ grindstone ကောင်မလုပ်ချင်ပြတော့ပြင်းနေကျွန်တော်ကုလို့ရတယ်ပြင်းတော့ကျွန်တော်ဒီမှာ enchant လေးတက်လိုက် oh my god looting 3 looting 3 oh my god sharpness 4oh the hell ကျွန်တော်ဒါဆို quick skeleton ဆိုအတော်ပြီးတော့အတော်မှတော်လွယ်သွားတော့မှာsharpness 4ပါပါလာဆိုတော့ကျွန်တော် zombie pigman တွေကိုတတ်တာတော်လွန်သွားဗျ gun ဆိုကျွန်တော် gobi gun လောက်ကတော်တော်မှမိုက်သွားပြီ oh my god ကျွန်တော် lag ကတော်တော်လေးကောင်းတာပဲဗျအဲ့ပြီးတော့ကျွန်တော်ရဲ့ armor ဒီအားလုံးကိုလည်း full protection 4 armor ဖြစ်အောင်လို့ကျွန်တော်နေအန်ချန့်ခဲ့ပါတယ်ပြီးတော့ day 53ရက်နေပြီးတော့54ဒီကိုကျွန်တော်ရဲ့ looting 3 saw ကို looting 3နဲ့ sharpness 4 saw ကိုကျွန်တော်နေနေသားမှာတွားပြီး test နေပါဒါတော်တော်ကောင်းတဲ့ resource ထွက်တယ်လို့ပြောမယ်ဒါပေမဲ့ကျွန်တော်တို့ဘလောက်ပဲကောင်းကောင်းဖန်အသိမမြင်မကောင်းလေအဲ့တော့ကျွန်တော်အနေနဲ့ defense ကိုကျွန်တော်နှစ်ထပ်ကိုထပ်မြင်ပါမယ်ဆိုတော့ကျွန်တော်နှစ်ထပ်ကိုထပ်မြင်မှုတော့ resource လိုက်ပြီးခေါ်လက်လိုက်အောင်ဒီ56မြောင်းနေနဲ့58မြောင်းနေမှာကျွန်တော်အနေနဲ့ material ခေါ်လက်တာပြီးတော့လို့ကျွန်တော်နေ goal fan လေးကိုဆောက်ခဲ့ပါတယ်ဒီ goal fan ဆောက်တာကျွန်တော်နှစ်ရက်ပဲကြာသွားတယ်ပေါ့နော်ဒီ59မြောင်းနေမှာကျွန်တော်နေ Nether Fortress ကိုသွားပြီးတော့ Wither Skeleton တက်ခဲ့ပါတယ်ဒီမပိုင်ရှင်ရပါတော့ကျွန်တော် Wither Skeleton School ကိုစိုးရတာပိုလွယ်အောင်ဆိုပြီးတော့ကျွန်တော်တို့ဟိုပါလဲတည်မလားဒီတိုင်း Wither Skeleton ကိုတိုက်ရင်လည်း Looting 3နဲ့တိုက်ရင်15% chance လားမသိအဲ့လောက်ရှိရှိတယ်ပြီးတော့ကျွန်တော်ရဲ့ Iron Fan တွေကိုလည်းအခုတော့ကျွန်တော်တွားပြီး check လိုက်အောင်ကျွန်တော် Iron Fan အလုံးလုံးနေလားလို့အဲဟောင်းကျွန်တော်ထင်တာတည်းပို့ပြီးတော့အလုံးလုံးနေရမယ်နောက်ပြီးတော့ဒီကောင်ကဟိုကျွန်တော်ရဲ့ Spawn Chunk နေမှာရှိရအောင်နော်ဒီကောင်ကပြောရမယ် Spawn Chunk နေမှာဆိုတော့ကျွန်တော်ဟိုဘယ်နေရာမှမဆိုအလုံးလုံးနေတော့ကျွန်တော် Nether ရဲ့ရောက်လည်းအလုံးလုံးမှာဆိုတော့ဒီ100တခုလုံးမရမနာအလုပ်လုပ်နေပါဆိုတော့ကျွန်တော်ဒီ iron fan တခုနဲ့လုံတော့တယ်ဗောနော် damn bro ကျွန်တော် skill test လိုချင်နေရတဲ့ quality ရဲ့ဗျာဘလို့ကတွေးနေပါဟာဒီကောင်ဘာလို့ skill test pickaxe လိုလဲလို့အဲ့လောက်ဖြေရမယ်ဆိုတော့အပြင်ကျွန်တော်ပြန်ပြရမယ်ဒီမှာကျွန်တော်ရဲ့ island ကိုကြည့်လိုက်မယ်ဆိုရင်လုံးဝအောင်မှရုပ်ဆိုးနေပါတယ်အဲ့တော့ဘေးနားမှာကျွန်တော်နေ island တွေကိုအများကြီးမှအများကြီးစောက်ချင်တယ်ဗောနော်အဲ့တော့ support တွေကျွန်တော်နေနဲ့ stone တွေအများကြီးကောင်းပါဗျာကျွန်တော် cover stone မအားကြီးတော့ပြန်ပြီးတော့လည်းမကြိုချင်ဘူးအဲ့တော့ကျွန်တော် skate test pickers အဲ့လောက်ကျောင်းလုံးရချင်မှဖြစ်ပါတယ်ဘလို့ဖြစ်ပါကျွန်တော်အခုဆိုရင်တော့ပြောချင်တာကျွန်တော်အခုလို့ဆိုရင်တော်တော်ကြာကြာ AFK mining session ဝင်အောင်လို့ဆိုတော့ AFK မျိုးပြန်တွေ့မယ်ဘောနော်ကဲဆိုတော့ဒါလေးကတော့ကျွန်တော် AF မကေကန်ရှိတဲ့ iron အရေးတွေလေးပေါ့နော်ဆိုတော့ကျွန်တော် AFK ရင်ဘယ်လောက်ထိရှိမလဲဆိုတော့ကြည့်ရဖို့တော့ကျွန်တော်သွားပြီး AFK လဲအောင်Hello everyone ကျွန်တော်တို့ခုလောဆယ်ရောက်နေတာ day 65ပဲဖြစ်ပါတယ်ဘာလို့9ရက်တောင်ကြာသွားလဲဆိုတော့ကျွန်တော်ဒီမှာကြောက်တုံးနေရထိုင်တူးနေဘလို့ဖြစ်ပါအခုဆိုရင်ကျွန်တော် Monday book တွေအများကြီးရတယ်ပြီးတော့ကျွန်တော်ရဲ့ pickaxe နှစ်ခုလုံးမှာလည်းဒီမှာ money တက်ထားတယ်ဗောနော်ဒီ9ရက်တွင်းမှာပြောင်းလဲသွားတာတိတ်ပြီးပြောင်းလဲသွားမှရှိပါဒီမှာကြည့်ဒီမှာဒီချက်စဲမှာအော်ကြည့်ပါဦးဒီမှာ stone တွေအများကြီးမှအများကြီးပဲ
ဘီဒီမှာလည်းကျွန်တော်တို့မှာတစ်တွေအများကြီးနဲ့မှာဘလာဘလာအမရတ်တွေအများကြီးရှိတယ်ပေါ့နော်ကျွန်တော် trade ရတာလေအဲဒီပေါ်ကျွန်တော်သွားပြီးတော့ကြည့်လိုက်မယ်ဆိုရင်တော့အားဖြင့်ကျွန်တော်ဒီမှာအဲဒီပေါ်ဒီမှာအိုင်ယွန်တွေအများကြီးမှအများကြီးရနေပါပြီဒါကပြော9ရက်ဆိုတော့6ရက်လောက်ပေါ့နော်9ရက်ခွဲလောက်ပြောရမယ်ဆိုရင်ကျွန်တော်ကမေးပဲလောက်တာဆိုတော့ပြောရမယ်ဆိုရင်ဘယ်လောက်လဲဘယ်လောက်ရှိမယ်လဲဆိုတော့ဒီကောင်2နာရီလောက်ရှိမယ်ဗျာဒီ Ion Fan ကျွန်တော်တို့2နာရီကို350နီးပါးပေးတယ်2နာရီဆိုတော့ကျွန်တော်တို့ဟာ900ပေါ့နော် and ဒီ Ion က900ပြည့်မလားမပြည့်လားမသိဘူးကျွန်တော်ထင်တာမပြည့်လောက်ဗျာ anyway ဆိုတော့ကျွန်တော်ထင်တော့ကျွန်တော်တို့ဒီနားလေးပါနေပြီးတော့ကျွန်တော် supplement လေးသွားယူလိုက်မယ်ပေါ့ဘာလို့လဲဆိုတော့ကျွန်တော်ဒီ Iron Base မှာကျွန်တော်အနေနဲ့ဟို mini bion နေတော့မဟုတ်ဘူးကျွန်တော်တို့ဒီမှာပြောမယ်ဆိုရင် tree fan လိုမျိုး area လိုမျိုးဟာလေးစောင့်ပါတော့ကျွန်တော် one block မှာလုပ်ခဲ့တဲ့လိုမျိုးပဲလုပ်ပါဗျာဒါပေမဲ့ဒီကောင်ကကြတော့ sky block ပါ one block လိုမျိုးပစ္စည်းအများကြီးမရဘူးဘယ်တော့ကျွန်တော်ရားပစ္စည်းလေးနဲ့ twitter ပြီးတော့လုပ်ကောင်ဗျာဒီ jungle ဒီ supplement တွေကိုကျွန်တော်အကုန်ယူလိုက်မယ်ပေါ့နော်ဒါပေမဲ့ကျွန်တော် fallen tree mod ထည့်တာမေ့သွားတယ်အဲ့တော့ကျွန်တော်တို့ဒီမှာ jungle supplement တွေအများကြီးအခုလုပ်ကြပါဘူးပေါ့ဒီမှာမောင်မဲညာကျွန်တော်ဆက်ပြီးတော့ဘာမကောက်ရဲတော့ကြည့်ရကျွန်တော် inventory တန်းကြည့်လိုက်တော့မှကျွန်တော်မှ jungle supplement တစ်ခုမှမရှိပြောချင်တာကျွန်တော် sky block မှာ jungle supplement ဘယ်တော့မှမရနိုင်တော့ x66 မှာကျွန်တော်လိုအပ်မဲ့ပစ္စည်း craft နေခဲ့ပါတယ်အဲ့တော့ကျွန်တော်လိုအပ်တဲ့ပစ္စည်းအကုန်လုံးရပြီဆိုတော့ကျွန်တော်နောက်ထပ်15ရက်လောက်ကိုတော့ building နဲ့ပဲကျွန်တော်ကုန်ဆုံးအောင်ဆိုတော့ let's go ဒီဒီမှာကြွနေတယ်ကျွန်တော်ရဲ့ video building link ဆောက်တာတွေအကုန်လုံး PC သွားပြီပါတယ်ဒီနေရာတွေမကသေးဘူးတော့ကျွန်တော် iron fan မှာကျွန်တော် iron နေလည်းအများကြီးရခဲ့တယ်ပြီးတော့ကျွန်တော် go fan မှာလည်းအချိန်နည်းနည်းပြောမယ် minecraft ဒီနှစ်ရက်လောက်ခဏလောက်သွားပြီးအရခဲ့ရကျွန်တော် go ဒီအများကြီးရတာအများကြီးဆိုတော့ကျွန်တော် block က32 block လောက်ရလာတယ်ဘောတော့အဲ့မှာတော်တော်လေးရောမိုက်တယ်ဗျပြီးတော့ကျွန်တော် swing to by storage area လေးကိုကျွန်တော်နေ expand ခဲ့ဘောတော့ဘာလို့လဲဆိုတော့ကျွန်တော်ဟိုဒီက AFK ရနိုင်တယ်ဗောနော်အားကြောင့်ကျွန်တော်နေ expand ရတာဗျကျွန်တော်အခု daily duty ရောက်ပါပြီခလုံးစင်ကျွန်တော်ရောက်နေအောင်နေသားလေးရောက်နေအောင်ဖြစ်ပါဘာလို့ရောက်နေလဲဆိုတော့အားလုံးသိမှာဖြစ်ပါတယ်ကျွန်တော်အနေနဲ့ go block ကဟိုလောက်လိုမယ်ဗျ200လောက်ဟွာပြောမယ်ဆိုကျွန်တော် go block က100လောက်လိုအောင်မယ်ဗောနော်ကျွန်တော်ခလုံးစင် 32 block ပဲရှိရဆိုတော့အားလုံးပဲကျွန်တော်ဒီနေရာလေးမှာ3နိုင်လောက် AFK ရအောင်ဆိုတော့3နိုင် AFK ကြီးမပြန်တွေ့ရဗောနော် hello guys ဆိုတော့ကျွန်တော်ဒီမှာ3နာရီ AFK မယ်လို့ပြောလိုက်မယ်2နာရီလောက်ပဲ AFK လိုက်ရပါတော့ဘာလို့လဲဆိုတော့ကျွန်တော်တို့အချိန်ကမကြံတော့ဘူးပြအဲ့တော့ကျွန်တော်ဒီမှာအများကြီး AFK လို့မရဘူးเนาะကျွန်တော်ဒီမှာရက်ပြီးတော့စောင့်နေလောက်အောင်ပဲဒါခုတ်ရုံပဲတော့မဟုတ်ဒီမှာကြည့်ပြ brother တို့လုံးဝ goal ကြီးအများကြီး1 2 3 3 stack ပြီးတော့ဒီမှာ3 stack မဟုတ်လောက်လို့ရသေးတယ်အများကြီးထက်လို့13 block လောက်လို့ရသေးတယ် 3 stack နဲ့21ခု3 stack နဲ့ nested တကူอ่ะကျွန်တော်တို့ဘီကွန်တစ်ခုလောက်ပို့တယ်လုံးတော့ထားပို့တယ်ဘောနော်ဘယ်လိုဖြစ်အခုတော့ကျွန်တော်နေသားရောက်တုံးလေးပေါ့နော်ဒီမှာ wither scale လေးဝင်ပြီးတော့တက်သွားမှာပြဒီ wither scale နဲ့ stack ကတာကျွန်တော်အဲ့လောက်ထိတော့ခတ်မှာမဟုတ်ဘောနော်ကျွန်တော်တို့အဲ့လိုက်အောင်ကြော်လိုက်ပါတော့မယ်ဗျโอเคအားလုံးပဲမင်္ဂလာပါဆိုတော့ကျွန်တော်တို့ဒီမှာ Wither Skeleton တက်ပြီးတော့ကျွန်တော်တို့ဒီမှာတော်တော်များများတော့ Wither Skeleton အများကြီးတက်ခဲ့ရပါတယ်ကျွန်တော်ပြောရမယ်ဆိုအကောင်က120 130လောက်တက်ခဲ့ရတယ်ဆိုတော့ကျွန်တော်ထင်တာပဲဗျဟုတ်လားဆိုတော့ကျွန်တော်မှကိုရီးယားအဲ့အလားလောက်ရှိဒီမှာဒီလားဒီမှာ Quarter Stack နဲ့ Stack မှာ Blue Apex အရေးကြီးဆုံးကကျွန်တော် Wither Skeleton School Stack နှစ်ခုပဲဒီ Stack နှစ်ခုကကျွန်တော်ဘာလို့ Stack နှစ်ခုယူလဲဆိုတော့ကျွန်တော်ပို့ပြီးတော့လှသွားအောင်ဘောနော်ကျွန်တော်ရဲ့ Base ကြီးကိုဘီကွန်လေးခုဆိုဟိုဘက်တစ်ဖက်ဒီဘက်တစ်ဖက်အခြေတစ်ဖက်နောက်တစ်ဖက်ဘေးဘက်ဘ
ေးတစ်ဖက်ညဘလဘလဘလကျွန်မသိတော့ဗျာဘလဖြစ်ပါဘီကွန်လေးခုဆိုပုံလိုက်ပါတယ်ဘလဖြစ်ဖြစ်အခုလောဆယ်တော့ကျွန်တော်နေလာတဲ့ပြန်ထွက်ဖို့ချိန်ပြောနော်ဒီ92ကနေပြီးတော့94ကကျွန်တော်ရဲ့ Twitter 5G အတွက်ပြင်ဆင်နေစရာရှိတော့ပြင်ဆင်နေခဲ့ပါတယ်ဒီ95မှာကျွန်တော်နေဝတ်တော်တတ်ခိုက်ဖို့တော့တအားမှာလုံးဝအောင်မရေဆန်တတိရှိစွာနဲ့လုံးဝမညစ်ပဲဝတ်တော်ချမှာဖြစ်ပါအဲ့ဒါကြောင့်ဝတ်တော်ဆင့်ခေါ်လိုက်ပြီးရင်တော့ကျွန်တော်ရဲ့ပဒိစတင်ပါတော့ပြောမင်းညာဒီမက်ပိုင်ရှင်ဝစ်တာကိုတက်တန်နဲ့ 50% ချန်ပါတော့ Asian TV drop တယ ဒုက္ကတာကျွန်တော်ဒီမှာ Asian Debris 3ခုနဲ့ Nether Star 2ခုရသွားပြီ What the hell bro ကျွန်တော်ဒါဒီပုံစံတိုင်းဆက်သွားမယ်ဆိုကျွန်တော်ဒီမှာနောက်ထပ်ဝတ္တနှကောင်းတက်တာနဲ့သွားရင်ကိုရလောက်တယ်ပေါ့နော်ဒီ97ညမှာတော့ကျွန်တော်ဒီ Beacon ကို craft ခဲ့ပါတယ်ပေါ့နော်ခုကတော့ကျွန်တော် Beacon ကိုစောင့်မှချိန်မယ်ဆိုတော့ကျွန်တော်စောင့်လိုက်အောင်နောက်အခုဆိုရင်တော့ Go Beacon ပြီးသွားပြီပေါ့နော် Iron Beacon လည်းပြီးသွားပြီ Emerald Beacon လည်းပြီးသွားပြီနောက်ဆုံးကွယ်နေတဲ့ဘီကွန်ကကျွန်တော်မော့ဖန်နဲ့ကန့်နေလို့ပေါ့နော်ကျွန်တော်မော့ဖန်နဲ့ပါဖြည့်စီပြီးတော့လုပ်လိုက်ရတယ်ဗျ And then there was day 100ကျွန်တော်ဒီဗီဒီယိုလေးကိုကြည့်နေတဲ့နော် like and subscribe လုပ်ပြီးတော့မမေ့ပါနဲ့ဒီဗီဒီယိုလေးလောက်ကတော့အရင်အောင်မှအရင်အောင်ကြာမြင့်နေတော့ပါကဲဆိုတော့ဒီ voice ကိုဆော့ရလဲအရင်အောင်မှပြောဖို့ကောင်းပါတယ်ကျွန်တော်တို့ဆော့ခြင်းတော့ကျွန်တော် sky block 4112ဆိုပြီးတော့ကျွန်တော်တို့4112ကိုခွာရေးရမှာနော်အဲ့ဒါလေးကိုအဲ့လိုမျိုး Google မှာလည်းရှာလိုက်ပါကျွန်တော်တွေ့လာလိမ့်မယ်ဘယ်ဖြစ်ပါအားလုံးပဲဒီ video လေးကဒီလောက်ပါပဲအားလုံးပဲ goodbye ပါ see you take care ကြပါ bye bye